မင်္ဂလာပါရှင် DPP ယူမီတန်ကြားရဲ့နောက်ဆုံးရသတင်းတွေကိုစုစည်းတင်ဆက်ပေးပါတော့မယ်ရှင်စစ်ကောင်စီရွေးကောက်ပွဲကော်မရှင်ကဦးဆောင်ပြီးရန်ကုန်မှာကျင်းပခဲ့တဲ့ PR စနစ်ရွေးကောက်ပွဲတွေကိုတက်ရောက်တဲ့ပါတီတွေက PR စနစ်ကိုသဘောတူခဲ့ပေမဲ့ ARG တိုင်းသားပါတီကြီးတွေမတက်ရောက်ခဲ့ကြဘူးလို့ပါတီတာဝန်ရှိသူတွေကပြောဆိုပါတယ်ချက်အောင်သတင်းပေးပို့ထားပါတယ်ရှင်စစ်ကောင်စီလက်အောက်ခံပြည်ထောင်စုရွေးကောက်ပွဲကော်မရှင်ကဦးဆောင်ပြီးရွေးကောက်ပွဲအကျိုးကျကိုစားပြုစနစ် PR စနစ်နဲ့ပတ်သက်ပြီးဈေးနှုန်းပွဲကိုရန်ကုန်တိုင်းဒေသကြီးဆိုရဖွဲ့ရုံမင်္ဂလာခမ်းမှမှာဒီဇင်ဘာ24ရက်နေ့ကနေ26ရက်နေ့ထိကျင်းပခဲ့ကြတာပါ PR စနစ်နဲ့ပတ်သက်ပြီးတက်ရောက်လာတဲ့ပါတီအလုံးကသဘောတူကြသလိုကော်မရှင်အနေနဲ့လိုအပ်တဲ့ဥပဒေညီဥပဒေတွေကိုပြင်ဆင်လိုက်ရင် PR စနစ်ကိုအကောင့်ထဲပေါ်ဆောင်ရွက်နိုင်တော့မယ်လို့လည်းပြောင်းသူရွေးကောက်ပွဲကော်မရှင်ဖွဲ့ဝင်ဦးခင်မောင်ကပြောပါတယ်။ဒါပေမဲ့လည်းအဲ့ဒီဆွေးနွေးပွဲကိုရွေးကောက်ပွဲအနိုင်ရအင်အားကြီးတိုင်းသားပါတီတွေဖြစ်တဲ့ရှမ်းတိုင်းသားများဒီမိုကရေစီဖွဲ့ချုပ်ပါတီ SNLD ၊ရခိုင်မျိုးသားပါတီ AMP တို့ကတော့မတက်ရောက်ခဲ့ကြပါဘူး။ PR စနစ်ဟာရှုပ်ထွေးတာကြောင့်အချိန်ယူပြင်ဆင်ရမှာဖြစ်ပြီးအခုလိုမျိုးအလို့တကြီးဆောင်ရွက်ရင်တိုင်းပြည်အတွက်အကျိုးမရှိတာတွေပဲဖြစ်လာနိုင်တယ်လို့ရခိုင်မျိုးသားပါတီမူဝါဒရေးရာဦးဆောင်ကော်မတီဝင်ဦးထွန်းအောင်ကျော်ကပြောပါတယ်။ချက်ပြီးတော့ပဲကျွန်တော်တို့အထိတ်ကလာကဖြတ်ကျန်နေတယ်လို့ကိုပြည်သူတွေအကျိုးစီးပွားကိုအမှန်တကယ်မဖော်ဆောင်နိုင်ဘူးဆိုရင်ဒီကိစ္စကဒါအညာပြည်သူတွေအကျိုးရှိရမရောက်ဘူးအဲ့ဒါကြောင့်ကျွန်တော်တို့ကတော့ဒါယူသားတဲ့စီကလာနဲ့ပြောရမယ်ဆိုလို့ရှိရင်ဒါပြမန်လုံးအကြီးနေပြီဖြစ်တဲ့ပြည်သူတရားလုံးတွေမှန်ကန်တဲ့စနစ်နဲ့မှန်ကန်တဲ့ယူကောက်ပွဲစဉ်ဒီဥပဒေတွေကိုအညာပြည်သူအကျိုးကျေးဇူးတွေပုံဖော်ဒီနေဖြစ်စီခြင်းနဲ့ဒါပေမဲ့အခုလက်ရှိကျွန်တော်တို့ဖြစ်နေနေရတဲ့ခါတော့အင်မတန်ချုပ်ပြင်းနေတဲ့အချိန်ကြီးဖြစ်တဲ့အတွက်မိမိတို့အနေနဲ့ပြောအားပဲရှိတယ်ကျွန်တော်တို့ကတော့မိမိရဲ့ဆန္ဒကိုထုတ်ပေါ်ပြီးတိုက်တွန်းတယ်ဒါပေမဲ့အကောင့်တဲ့ဖော်တဲ့လူကြီးရဲ့အပေါ်မှာအဓိကမူတည်နေတယ်လို့ကျွန်တော်ထင်ပါတယ်ခင်ဗျစစ်ကောင်စီက2020ထူထူရေကောက်ပွဲရလဒ်ကိုဖျက်သိမ်းကအာဏာသိမ်းယူခဲ့ပြီးနောက်ချိုးကျကူစားပြုစနစ် PR စနစ်နဲ့ရေကောက်ပွဲကျင်းပနိုင်ရေးစူးစမ်းပြင်ဆင်နေတာလည်းဖြစ်ပါတယ်အဲ့တော့ PR စနစ်နဲ့ပတ်သက်ပြီးဆွေးနွေးပွဲတွေကိုဆက်တိုက်ပြုလုပ်လာတာပါ NRG တိုင်းသားပါတီတခုဖြစ်တဲ့ရှမ်းတိုင်းသားများဒီမိုကရေစီဖွဲ့ချုပ်ကလည်းအဲ့ဒီဆွေးနွေးပွဲကိုမတက်သလိုသဘောထားလဲပေးဖို့မရှိဘူးလို့ဆိုပါတယ်ဘာမှပြောစရာရှိရဘာကြောင့်ကျွန်တော်လည်းတော့မတက်တော့ဘာမှသဘောထားလဲကြီးစံလို့ပြောလည်းမပြောချင်ဘူးအဲ့ကိစ္စလက်ရှိအချိန်ဟာလွတ်တော်မရှိတဲ့ကာလဖြစ်တဲ့အတွက် PR စနစ်လိုမျိုးကြကြပြင်းပြင်းဆွေးနွေးရမယ့်ကိစ္စတွေကိုမလုံတင်သေးဘူးလို့ပြည်သူ့ပါတီဥက္ကဋ္ဌဦးကိုကြီးကလည်းထောက်ပြပါတယ်အဓိကကတော့ဒီနိုင်ငံရေးစနစ်တစ်ခုတည်ဆောက်တယ်ဆိုတာရေကောက်ပွဲစနစ်ကိစ္စမျိုးပဲဖြစ်ဖြစ်နောက်ဖွဲ့စည်းပုံအခြေခံဥပဒေကိစ္စမျိုးဖြစ်ဖြစ်အဲ့ဒါကဟိုကိုယ်လက်ရှိတံပိုးရေးလောက်မကြည့်ပဲနဲ့တကယ်ကိုရေရှည်အတွက်နိုင်ငံရေးပြဿနာတွေကိုဖြေရှင်းနိုင်တဲ့အခြေခံကောင်းနေဖို့မဟုတ်ဆိုတာမျိုးကြကြပြန့်ပြန့်စဉ်းစားတင်တယ်လို့မြင်ပါတယ်စစ်ကောင်စီရေကောက်ပွဲကော်မရှင်က PR စနစ်နဲ့ရေကောက်ပွဲကျင်းပဖို့တက်တုတ်ရိုက်ပြင်ဆင်နေတာဟာသူတို့နဲ့အပေါင်းပါပါတီတွေအနာထင်းချုံနိုင်မှုတော့ပြင်ဆင်နေတာဖြစ်ပြီးလက်ရှိတိုင်းပြည်အနေထားရတော့ရွေးကောက်ပွဲဖြစ်လာနိုင်စရာမရှိဘူးလို့လည်းနိုင်ငံရေးလှိလာသုံးသပ်သူတွေကသုံးသပ်ထားကြပါတယ်ကျွန်တော်ထပ်အောင်ပါပဲခူးတိုင်းနောက်ချမ်းတာယဝရီခရိုင်လက်ပံမြို့မှာစစ်ကောင်စီကမတရားဖမ်းဆီးထောင်တဲ့ချမှတ်ခံထားရပြီးထတ်တိုးအမှုတွေနဲ့ရင်ဆိုင်နေရတဲ့လက်ပံနေမြေခံပခူးသတင်းစင်ကြားနယ်သတင်းတောက်ကိုငိမ့်ချမ်းရဲ့ဒီဇင်ဘာလ29ရက်နေ့ရုံးချိန်ကိုပါရောက်တွေ့ဆုံတဲ့ဇနီးဖြစ်သူမဝဝေလွင်ကိုစစ်ကောင်စီကထပ်မံဖမ်းဆီးထားလိုက်တယ်လို့သိရပါတယ်မဝဝေလွင်နဲ့နှိဆက်သူတဦးကသူခေပိုးရဲ့ရုံးချင်းကိုတွားတွေ့ပြီးတဲ့အချိန်ပြန်ကန်နေညနေ3နာရီခွဲပြီးလောက်မှာမဝဝေလွင်ကဖုန်းလာလို့ထုတ်ပြောတာကိုရဲကလူယူပြီး PDF နဲ့ဆက်သွယ်တယ်ဆိုပြီးပြရုံထဲမှာပဲဖမ်းလိုက်တာဖြစ်ကြောင်းသူတို့မှလည်းနှစ်နှစ်အရွယ်လူမမဲ့သမီးလေးရှိပြီးမိဘတွေနှစ်ယောက်လုံးကိုဖမ်းထားတော့ရသမီးလေးကဒုက္ခပဲလို့ပြောပြပါရယ်ကိုငိမ့်ချက်ကိုမေလ15ရက်နေ့ကသူတို့နေထိုင်တဲ့လက်ပံမြို့နယ်ပမုံရွာမှာစစ်ကောင်စီတပ်သားတွေကလာဖမ်းသွားပြီးရက်စက်ကြီးဥပဒေပုံမှန်95ကကြီနဲ့အမှုဖွင့်ကဒီဇင်ဘာလ16ရက်နေ့မှာတောင်တွင်းတရားရုံးကနေထောင်နဲ့3နှစ်ချမှတ်ခံထားရကတာယိုရီခိုင်တရားရုံးမှာရက်စက်ကြီးဥပဒေပုံမှန်124ကနေလဲထပ်တိုးတရားစွဲဆိုခံထားတာဖြစ်တယ်လို့သိရပါရယ်စစ်ကောင်စီရဲ့မတရားဖမ်းဆီးခတ်ထားရတဲ့ကိုငိမ့်ချက်ဟာပဲခူး weekly channel ပဲခူးသတင်းစင်မှာလက်ပံငိမ့်ချက်အမည်နဲ့သတင်းတွေရေးသားနေသူတဦးဖြစ်တယ်လို့၎င်းရဲ့နှိဆက်သူတွေစီကသိရပါတယ်ရှင်
ညအကျဉ်းထောင်ထဲမှာအကျဉ်းသားချင်းချင်းနှိတ်ကွမှုတွေရှိနေတယ်လို့အကျဉ်းထောင်ကပြန်လည်လွတ်မြောက်လာသူတချို့ကပြောပါရယ်ဒီသတင်းကိုကိုအောင်ကျော်ကတင်ဆက်ထားပါတယ်ရှင် တနင်္လာနေ့အကျဉ်းထောင်ထဲမှာမူရစီဝါမှုနဲ့ထောင်ကျနေသူအများစုကိုထောင်အာဏာပိုင်တွေကအကျဉ်းသားချင်းချင်းစီမံအုပ်ချုပ်ခွင့်ရာထူးတွေပေးထားပါတယ်။အဲ့ဒီအကျဉ်းသားတွေဟာလက်ရှိနိုင်ငံရေးဖြစ်စဉ်မှာထောင်ကျနေတဲ့နိုင်ငံရေးအကျဉ်းသားတွေအပါအဝင်အခြားသောအကျဉ်းသားတွေအပေါ်မှာလည်းနှိကုတ်မှုတွေရှိနေတယ်လို့အကျဉ်းထောင်ကနေပြန်လည်လွတ်မြောက်လာသူတွေကပြောပါတယ်။ဒါတန်းစီတွေအစည်းကမ်း
ကျင်းသားချင်းချင်းကြားမှာနှိပ်စက်မှုတွေကျွန်တော်ကရရန်ပြပြနဲ့ပြောဆိုဆက်ဆံမှုတွေကအများကြီးရှိနေပဲရပါတော့အဲ့ဒါကတော့ကျွန်တော်တို့ဒီလက်ရှိအခြေအနေရလက်ရှိရှိနေတဲ့အခြေအနေတစ်ခုပဲဖြစ်သွားတယ်အကျဉ်းထောင်တွေမှာထောင်အာဏာပိုင်တွေနေရာပေးထားတဲ့အကျဉ်းသားအုပ်ချုပ်သူတွေကပုံစံထိုင်ခိုင်းတဲ့နေရာမှာနေကူမှုတွေရှိနေတယ်လို့မကြသေးခင်ကအကျဉ်းထောင်ကနေပြန်လဲလွတ်မြောက်လာခဲ့တဲ့
ပြီးတော့ဒီပုံစံထိုင်တဲ့ဟာတွေဆိုကျွန်တော်တို့ဒီထောင်ထဲမှာဟိုဒီရောက်ခါစားဆိုတော့ဟိုတစ်ချိန်လုံးဒီပုံစံနဲ့ထိုင်ခဲ့ရတော့ကျွန်တော်တို့ဟိုခြေတောက်တွေဟိုကြွတက်တာလို့ပင်တောက်တွေကြွတက်တာတွေသူတို့မင်းမျိုးကိုဖြစ်ခဲ့တယ်ပုံစံထိုင်တဲ့ပိုင်းမှာလည်းပဲသူကပုံစံတစ်ချက်ထိုင်ခိုင်းတာမျိုးရှိတယ်ဟိုမထိုင်နေတဲ့သူတို့ရိုက်တာထုတာမျိုးတွေသူတို့လုပ်ခဲ့တာမျိုးတွေရ
နဲ့ပတ်သက်ပြီးအကျဉ်းထောင်တာဝန်ရှိသူကိုတင်ပြခဲ့ပေမဲ့အဲ့ဒီလိုတင်ပြခဲ့သူကအကျဉ်းထောင်အာဏာပိုင်တွေကပြန်လည်ချိတ်ချောက်မှုတွေပြုလုပ်ခဲ့ပါတယ်။ထောက်တန်းမှာဒီပုံစံတင်လို့အရေးခံရတဲ့ဟာအရေးခံရတဲ့ဟာကိုဒီဟိုဒီထောင်ရဲ့အာဏာပိုင်တွေကိုကျွန်တော်တို့သွားတင်ပြတယ်။သွားတင်ပြတဲ့အခါမှာထောင်ရဲ့အာဏာပိုင်ထမ်းမှာခုနပြောတဲ့ဒီအောက်သူကိုကိုကဆိုသူကနေပြီးတော့မှဒီရိုက်တဲ့သူတွေရဲ့ဘက်ကနေပြီးတော့မှကာဗာလုပ်ပြီးတော့မှဒီသွားပြီးတော့မှတင်ပြတဲ့သူကိုသူကပြန်ပြီးတော့မှဟိုပြဿနာရှာတာမျိုးရှိတယ်။ပြန်ပြီးတော့မှကျွန်တော်တို့ချိတ်ချောက်တာမျိုးရှိတယ်။စစ်တပ်ကဖေဖော်ဝါရီလ1ရက်နေ့မှာတိုင်းပြည်ကိုမတရားအာဏာသိမ်းပိုက်ပြီးတဲ့နောက်ဒီဇင်ဘာလ25ရက်နေ့အထိဆယ်လအတွင်းလူပေါင်း 11,200 ကျော်လောက်ဖမ်းဆီးထိန်းသိမ်းခံခဲ့ရပြီး1,380 ကျော်ကတော့ကြာဆုံးခဲ့တယ်လို့လည်းနိုင်ငံရေးအကျဉ်းသားများကူညီဆောက်ရှောက်ရေးအသင်း AAPP ရဲ့ထုတ်ပြန်ချက်တွေအရသိရပါတယ်။လက်ရှိမြိတ်ကျင်းထောင်ထဲမှာတော့နိုင်ငံရေးအကျဉ်းသား200ကျော်လောက်ကျန်ရှိနေပါသေးတယ်။ကျွန်တော်အောင်ကျော်သတင်းပေးပို့ထားတာပါ။တဝဲတက္ကသိုလ်ကျောင်းသားများသမဂ္ဂအဖွဲ့ဒုဥက္ကဋ္ဌမတ်တီတိမိုးရဲ့မိခင်ဖြစ်တဲ့ဒေါ်သက်သက်ထွေးကိုစစ်ကောင်စီကဒီဇင်ဘာလ29ရက်မှာအလုံးနဲ့ထောင်ဒဏ်2နှစ်အမိန့်ချမှတ်လိုက်တယ်လို့မတ်တီတိမိုးက TVB ကိုပြောပါရယ်စစ်ကောင်စီဟာမတ်တီတိမိုးကိုဖမ်းမမိတာကြောင့်မိခင်ဖြစ်သူကိုတစားခန့်ဖြစ်ဖမ်းဆီးထိန်သိမ်းပြီးနောက်ရာစတကြီးပုံမှန် 905 ကကြီးနဲ့အမှုဖွင့်ပြီးအလုံးနဲ့ထောင်ဒဏ်2နှစ်အမိန့်ချမှတ်လိုက်တာဖြစ်ပါရယ်အနာသိစစ်ကောင်စီတပ်ဖွဲ့ဝင်တွေဟာမတ်တီတိမိုးကိုပြီးခဲ့တဲ့နိုဝင်ဘာလ10ရက်ညပိုင်းမှာဒဝဲမြို့နယ်ကနိုင်တာကျေးရွာကနေအိမ်မှာလာရောက်ဖမ်းဆီးခဲ့တာဖြစ်ပြီးဖမ်းမမိတာကြောင့်အမေဖြစ်သူဒေါ်သက်သက်ထွေးနဲ့ညီမဖြစ်သူမတ်ရွှေရီမိုးတို့ကိုဖမ်းဆီးသွားခဲ့တာပါနိုဝင်ဘာ17ရက်မှာတော့ညီမဖြစ်သူမတ်ရွှေရီမိုးကိုပြန်လွှတ်ပေးခဲ့ပြီးမိခင်ဖြစ်သူဒေါ်သက်သက်ထွေးကိုတော့စစ်ကြောရေးကိုပို့ဆောင်ပြီးနောက်ပုံမှန် 905 ကကြီးနဲ့အမှုဖွင့်လှစ်ခဲ့ပါတယ်အမှုစစ်စင်နေတဲ့အချိန်မှာလဲမတ်တီတိမိုးလာရောက်အဖမ်းခံရင်မိခင်ဖြစ်သူကိုပြန်လွှတ်ပေးမယ်လို့စစ်ကောင်စီဘက်ကပြောဆိုထားပေမဲ့မိခင်ဖြစ်သူကမတ်တီတိမိုးနဲ့ဆက်သွယ်မရှိကြောင်းပြောဆိုခဲ့တာကြောင့်အလုံးနဲ့ထောင်ဒဏ်2နှစ်အမိန့်ချမှတ်လိုက်တာပါမတ်တီတိမိုးဟာစစ်တပ်အာဏာသိမ်းတဲ့ဖေဖော်ဝါရီလကလေးကနေအိမ်ကနေဆင်းသွားပြီးနောက်မိသားစုနဲ့ဆက်သွယ်မလုပ်တာ17လနီးပါးကြာပြီဖြစ်ပါတယ်ရှင်မြန်မာနိုင်ငံမှာမတရားအာဏာသိမ်းကာလ17လနီးပါးကြာစစ်တပ်ရဲ့ပြစ်ခတ်တပ်ဖြတ်မှုကြောင့်အပြစ်မဲ့ကြဆုံးပြည်သူ 1,389 ယောက်ထိရှိလာပြီလို့နိုင်ငံရေးကျင်းသားများကူညီဆွတ်ရှောက်ရေးသင်း AAPP ကမနေ့ကထုတ်ပြန်ပါတယ်။ဆရာနာရှင်တော်လှန်ရေးလူဦးတော်လှန်ရေးကာလအတွင်းအမှန်တကယ်ကြဆုံးသူတွေဟာဒီထက်ပိုနိုင်တယ်လို့ဖော်ပြထားပါတယ်။လူဦးတော်လှန်ရေးကာလအတွင်းဖေဖော်ဝါရီလ1ရက်နေ့ကနေဒီဇင်ဘာလ29ရက်နေ့အထိပြည်သူ 11,232 ယောက်ဖမ်းဆီးခံခဲ့ရပြီးအယောက် 8,282 ယောက်ကတော့လက်ရှိထုံနောက်ခံထားရသေးဖြစ်ပြီးအဲ့ဒီထဲက423ယောက်ကတော့ထောင်ထဲချမှတ်ခံထားရပါတယ်။ပြည်တံကြခံရသူတွေထဲကအသက်18နှစ်အောက်ကလေးနှစ်ယောက်ပါဝင်39ယောက်ကတော့တည်တံချမှတ်ခံထားရတယ်လို့ဆိုပါတယ်။
အမှုဖွင့်ခံတရားပြီးဖောင်ရန်ထုတ်ခံရတဲ့အတွက်တိတ်ဆောင်နေသူရေအတွက်ကတော့1964ယောက်ရှိနေပြီးသူတို့ထဲကမျက်ွယ်သေးတဲ့ချမှတ်ခံတရားသူ39ယောက်ပါဝင်118ယောက်ဟာမျက်ွယ်ပြစ်တဲ့ချမှတ်ခံတရားကသေးတဲ့ချမှတ်ခံတရားသူစုစုပေါင်း98ယောက်ရှိခဲ့ပြီးဖြစ်ပါတယ်ရှင်အလုံးနဲ့ထောင်တန်းနှစ်နှစ်ချမှတ်ခံထားရတဲ့မွန်ပြည်နယ်ဝန်ကြီးချုပ်ဒေါက်တာအေးဇံကိုစစ်ကောင်စီကဆွဲဆိုထားတဲ့အဂတိအမှုအတွက်မနေ့ကဒီဇင်ဘာ29ရက်နေ့မှာရုံးထုတ်ဆစ်ဆေးခဲ့တယ်လို့တရားရုံးနဲ့နှိဆက်သူတွေက DPP ကိုပြောပါရယ်ဝန်ကြီးချုပ်ဒေါက်တာအေးဇံကိုစစ်ကောင်စီကတာဝန်ယူချိန်ကာလအတွင်းလုံပိုင်ခွင့်ကိုအသုံးပြုပြီးစီးပွားရေးလုပ်ငန်းရှင်တွေစီကငွေကြေးရယူခဲ့တယ်ဆိုပြီးအဂရီလိုက်စားမှုတက်ချေရေးဥပဒေပုံမှ55နဲ့အမှုကုန်းမှုဖွင့်လှစ်ထားပါပါမနေ့ကရုံးကျိန်းမှာတော့စစ်ကောင်စီကတင်သွင်းထားတဲ့ပြင်ခေါ်တရားလိုပြတက်သေး3ဦးကိုစက်ပြိုးဖို့ကျင်းထောင်ရှိအထူးတရားရုံးမှာစစ်ဆေးမေးမြန်းခဲ့တာဖြစ်ပါတယ်ဝန်ကြီးချုပ်ဒေါက်တာအေးဇံကိုစစ်ကောင်စီကဒီဇင်ဘာ23ရက်နေ့မှာဆွဲဆိုထားတဲ့အဂရီအမှုကုန်းမှုစလုံးအတွက်ဆွဲချက်တွေအမိန့်ချခဲ့တာဖြစ်ပြီးအခုအခါမှာတော့တရားလိုပြတက်သေးတွေကိုတယ်လီခေါ်ယူပြီးစစ်ဆေးနေတာဖြစ်ပါတယ်ဝန်ကြီးချုပ်ဒေါက်တာအေးဆန်ဟာလက်ရှိမှာတော့အဂတိအမှုကုန်းမှုအပြင်ပြီးခဲ့တဲ့ရက်ပိုင်းကရွေးကောက်ပွဲမှာမလျော်ဩဇာသုံးတယ်ဆိုပြီးစစ်ကောင်စီရစက်ကြီးဥပဒေပုံမှန်130ကပုံမှန်187စာပါဝင်အမှုသုံးမှုထပ်တိုးဖွင့်လှစ်ခံထားရပါတယ်ရှင်လက်နက်ခဲယမ်းတွေလာရောက်အနှံ့ကြဖို့စကိုင်းတိုင်းအရာတော်မြို့နယ်မှာဒီဇင်ဘာ29ရက်နေ့လည်းကစစ်ကောင်စီကကားနဲ့လိုက်လံကျင်းညာနေပါတယ်။လက်နက်ခဲယမ်းတွေကိုဒီဇင်ဘာလ31ရက်နောက်ဆုံးထားအနှံ့ကြဖို့နဲ့မအနှံ့ဘဲတွေ့ရှိပါကတွေ့ရှိရနေရာကနေအိမ်အဆောင်တွေကိုပြည်သူပိုင်ဖြစ်သိမ်းယူမယ်လို့လည်းချိန်ချောင်းနေတယ်လို့ဒေသခံတွေကပြောပါတယ်။အခုလိုကြေညာတာဟာနှစ်ကြိမ်မြောက်ဖြစ်ပြီးအရင်ကလည်းအလားတူလိုက်လံကြေညာခဲ့တာရှိသလိုရုပ်မြင်သံကြားနဲ့နေ့စဉ်သတင်းစာတွေမှာလည်းဒီကြောင်းရာတွေကိုနေ့စဉ်ထုတ်ပြန်နေပါတယ်။သူတို့အမိတ်ကိုနာခံမယ်ဆိုရင်ဒီအဆင့်ထိရောက်လာစရာအကြောင်းမရှိကြောင်းသူတို့ပြောသလိုအပ်ဖို့မိုင်းတွေ short တိုက်ဒုံးတွေပြင်ဆင်နေကအဝေးကနေပဲပြစ်ခတ်ပြီးအရမှာဖြစ်ကြောင်းလက်နက်အပ်အညံ့ခံဖို့ထက်အသက်သေရင်သေပါစေဆရာနာရှင်ကိုအမြင့်ပြတ်တော်လှန်သွားမှာဖြစ်ကြောင်းဒေသခံပြည်သူကာကွယ်ရေးတပ်ဖွဲ့ဝင်တဦးက DPP ကိုပြောပါရယ်စကန်တိုင်းတွင်လက်နက်တွေအနှံဖို့လိုက်လံအော်နေတာတွေရှိနေသလိုပြီးခဲ့တဲ့ရက်ပိုင်းကလည်းလေရင်ပေါ်ကနေ NUG CRPH PDF အဖွဲ့တွေမကောင်းကြောင်းစစ်ကောင်စီကဝါဒဖြန့်လက်ကန်စာတွေဖြန့်ကျဲတာရှိခဲ့ပါတယ်ရှင်DPP ရုံးမြင့်တန်ကြားရဲ့နောက်ဆုံးရသတင်းတွေကိုစုစည်းတင်ဆက်ပေးခဲ့တာပါအားလုံးကိုကျေးဇူးတင်ပါတယ်ရှင်